အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ဗီဒီယိုမှာဆိုရင်တော့ကျွန်တော်တို့ဒီ Facebook Monetization အတွက် follower နဲ့ကျွန်တော်တို့ follower 9000နဲ့ wahawa 6000ကျွန်တော်တို့ပြည်တာကြာနေတယ်ဆိုတော့သူတွေအတွက်ကျွန်တော်ဒီဗီဒီယိုလေးမှာကျွန်တော်နည်းငယ်လေးပြပြပြမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီဗီဒီယိုလေးကကျွန်တော်ဆရာကြီးတွေအတွက်လည်းမဟုတ်သလိုကျွန်တော်တို့ဒီ Monetization Run နေတဲ့သူတွေအတွက်လည်းမဟုတ်ဘူးကျွန်တော်တို့အခုမှဒီ Facebook Monetization ကိုစူးစမ်းပြီးလုပ်နေတဲ့သူတွေအတွက်ကိုကျွန်တော်ပြပြပေးတာဖြစ်ပါတယ်ဟုတ်ကဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့တစ်ချက်လောက်ကြည့်ကြည့်မယ်။အာကျွန်တော်တို့ကပထမဦးဆုံးအနေနဲ့ကျွန်တော်ကပေ့တစ်ခုဖွင့်လိုက်တယ်။ပေ့တစ်ခုဖွင့်လိုက်တယ်ကျွန်တော် follower 5000လို့တယ်။ wahawa 6000လို့တယ်။ instant area အောင်ဖို့ဆိုရင်ပေါ့နော်။အဲ့တော့ sorry instant area ရှောက်ဖို့ဆိုရင်ကျွန်တော်တို့ follower 5000နဲ့ wahawa 6000လို့တယ်။အဲ့တော့ဒီ line ပေါ်မှာကျွန်တော်တို့အများဆုံးတွေ့ရတယ်ဟာရှိရပေါ့နော်။အဲ့ဒီမှာဒီပထမချက်ကတော့ကျွန်တော် group share တာပေါ့group share မယ်ဆိုရင်ကျွန်တော်တို့ group တွေငှားပြီး share တာဒါဤတနည်းပေါ့နောက်တနည်းကတော့ကျွန်တော်တို့ဗာလဲဆိုတော့ဒီ wahawa ဝယ်လို့ရတယ်လို့ follower ဝယ်လို့ရတယ်လို့ပေါ့နော်အဲ့ဒါကတော့ကျွန်တော်လည်းမသိဘူးပေါ့နော်မသိဘူးဆိုတော့ကျွန်တော်တို့ကဘယ်လိုတတ်မှတ်ထားလဲဆိုတော့ follower ဝယ်လို့မရဘူး wahawa ကကျွန်တော်တို့ဝယ်လို့မရဘူးပေါ့နော်ဘယ်လိုမရဘူးဆိုတော့ဝယ်လို့ရတယ်လို့ပြောတဲ့သူတွေရှိတယ်ဆိုရင်လည်းဝယ်လို့ရတော့ပေါ့နော်ဒါကိုလက်ခံပြီးတော့follower ဝယ်လို့ရတယ်ဆိုရင်ရောင်းတဲ့သူကရောင်းတယ်ဝယ်တဲ့သူကလည်းဝယ်တယ် wahawa လည်းရောင်းတဲ့သူကရောင်းတယ်ဝယ်တဲ့သူကဝယ်တယ်ဟုတ်တယ်လို့ထင်တယ်ဆိုတဲ့သူတွေကတော့ဒါတပိုင်းပေါ့နော်ကျွန်တော်တို့အမြင်နဲ့ကျွန်တော်အမြင်နဲ့ဆိုရင်တော့ကျွန်တော်တို့တယောက်ရဲ့အမြင်ကတော့ follower ကဝယ်လို့မရဘူးကျွန်တော် wahawa ကကျွန်တော်ဟိုဝယ်ယူလို့မရဘူးပေါ့နော်အဲ့တော့ကိုယ့်ဟာကိုယ်ပဲစူးစမ်းပြီးတော့ဖန်တီးရမှာပေါ့အဲ့တော့ကျွန်တော် group share တာကလည်း main point လားဆိုတော့မဟုတ်ဘူးပေါ့နော်အဲဒါကျွန်တော်ရဲ့ဒီအတွေ့အကြုံရနဲ့ကျွန်တော်ပြန်ပြောပြတာပေါ့နော်ဒီ group share တာက main point လားနံပါတ်1လားဆိုတော့နံပါတ်1ထဲမှာ group share တာမဟုတ်ဘူးကျွန်တော်ကဒီ page တစ်ခုကို run တော့မယ်ဆိုလို့ရှိရင်ကိုယ့်ရဲ့ contact တာလည်းအဓိကကြားတယ်ပေါ့နော်ကိုယ့်ရဲ့ video ကိုယ့်ရဲ့ video quality လည်းကောင်းမယ်ကိုယ်မျှဝေတဲ့အကြောင်းအရာပဲဖြစ်ဖြစ်ကိုယ်ပြန်ပြီးတော့ sharing လုပ်ပေးတဲ့အကြောင်းအရာပဲဖြစ်ဖြစ်ပေါ့နော်ကောင်းနေမယ်ဆိုလို့ရှိရင်တော့ကိုယ့်စီကို debut ဟာကျွန်တော် video တစ်ပုဒ်ပေါက်တာလည်းနောက်ထပ်ဒီ viewer တွေက like ခဲ့မှုอ่ะဒါဒါကတော့ရှိပြီးသားပေါ့เนาะဗီဒီယိုတစ်ပုဒ်ပေါက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ follower ရမယ်နောက်တော့ကျွန်တော်တို့ဒီ wahawa လည်းသူကသူပြည့်သွားမယ်ပေါ့เนาะဒါကတော့ကျွန်တော်ပြောနေတာကဒါဒီ user တွေအတွက်ကိုပြောတာပေါ့เนาะဒီ monetization ကို run တအားကြီးဒီကျွမ်းကျင် run နေတဲ့သူတွေကိုကျွန်တော်ပြောတာတော့မဟုတ်ဘူးပေါ့အဲ့တော့ user တွေအနေနဲ့ကတော့ကျွန်တော်ပထမဦးဆုံးကျွန်တော် contact ကိုကောင်းအောင်လုပ်ရမယ်ပြီးသွားလို့ဆိုလို့ရှိရင်ကျွန်တော်ဒီ thumbnail ပေါ့เนาะဗီဒီယိုခေါင်းစည်းပဲပြောရမှာပေါ့ဒါဗီဒီယိုရဲ့အရှိမဗီဒီယိုမလာခင်မှာကျွန်တော်ဗီဒီယိုရဲ့ကိုယ့်ရဲ့ဒီပေတဲ့ဝင်လာလို့ဆိုရင်ကျွန်တော်တို့ဒီတမ်ပနီတွေပေါ့နော်တမ်ပနီတွေကိုကျွန်တော်တို့ကောင်းကောင်းမွန်မွန်နဲ့ကျွန်တော်တည်သက် quality sheet တွေဆွဲမယ်ပြီးလို့ဆိုရင်ကျွန်တော်တို့ရဲ့ခေါင်းစဉ်ပေါ့နော်တိုင်တယ်ပေါ့တိုင်တယ်ကိုလည်းကျွန်တော်တို့လူစိတ်ဝင်စားအောင်ကျွန်တော်တို့ကဒီဖန်တီးနိုင်မယ်စဉ်းစားနိုင်မယ်ဆိုလို့ဆိုရင်ကျွန်တော်တို့ဗီဒီယိုကဒီဖွင့်ကြည့်လိုက်တဲ့အခါမှာကျွန်တော်ဗီဒီယိုလည်း quality လည်းကောင်းတယ်ပေါ့နော် sharing ကို sharing လုပ်ပြီးတဲ့အရာလည်းဒီ viewer တွေကြိုက်နေတဲ့အရာမျိုးဆိုရင်တော့ကျွန်တော်တို့ဗီဒီယိုကဒါဆိုရင်ပေါ့ပါမယ်ပေါ့ပေါ့ရမယ်ဆိုတော့အကြံပြန်ပြောရမယ်ဆိုရင်ကျွန်တော်ကဒီ 60k ပြည့်တယ်ဆိုရင်တော့ဒါကျွန်တော် wahawa ပြည့်ခံနေပြီလို့ပြောလို့ရတယ်ပေါ့နော်ဗီဒီယိုတစ်ပုဒ် 60k လောက်ပေါက်သွားတယ်ဆိုရင်ကျွန်တော်တို့ wahawa ကကျွန်တော်ပြည့်ခံနေပြီပေါ့ဒါပေမဲ့ तू ကအတိအကျဆိုရင်တော့ကျွန်တော်တို့ဒီအတိအကျရောမဟုတ်ဘူးပေါ့နော်ကျွန်တော် 1 minute view နဲ့ပြည့်တာဖြစ်နေတဲ့အတွက်ကျွန်တော်ကဒီကာယူကို group ညာကြီးတွေ့ share လိုက်တယ်ကျွန်တော် content မကောင်းဘူးနော်ဗီဒီယိုကဒီ quality မရှိပဲねကျွန်တော်ဖန်တီးရတယ်ပေါ့เนาะဖန်တီးတာသူက quality မရှိဘူးဒါပေမဲ့ကျွန်တော်က wahawa 6000အမြင်ပြည့်ကျင်စောねကျွန်တော် group ငှားပြီးတော့သွား share ထားလိုက်ရဲဆိုရင်တော့နှိပ်ကြည့်နေသူကသူနှိပ်ကြည့်လိုက်တယ်အထက်မှာ quality ကမကောင်းဘူးကျွန်တော် video မကြိုက်ဘူးဆိုလို့ဆိုရင်ပြန်ထွက်သွားတော့ပေါ့เนาะအဲ့တော့ကျွန်တော်အဲ့အတွက်လည်းကျွန်တော် wahawa ကရမှာမဟုတ်ဘူးအဲ့ဒါကြောင့်ကျွန်တော်ဒီ group share တာကနံပါတ်1လို့ပြောလို့မရဘူးပေါ့เนาะအဓိကဖန်တီးရမှာက content ကောင်းဖို့ကအဓိကကြတယ်ပြီးလို့ရှိရင် template တွေဆွဲရမယ်ကျွန်တော်တို့ပြီးလို့ရှိရင် title ကိုရေးထားတဲ့ title က distribution ဒါတွေကကျွန်တော်တို့ဒီလူ viewer တွေကိုကျွန်တော်တို့ဒီဆွဲဆောင်မှုရှိအောင်ကျွန်တော်တို့ရေးထားမှသာလင်ကျွန်တော်တို့ရဲ့ video ကိုသူများကကြည့်မှာပေါ့အဲ့တော့ကျွန်တော်တို့က video တစ်ပုဒ်ကိုကျွန်တော်မဖြစ်မနေပေါအောင်ဖန်တီးလိုက်တယ်ကျွန်တော်တို့ group တွေ share လိုက်တယ်wahawa 6000ပြည့်သွားတယ် follower ကလည်း9000ရှိပြီသားဖြစ်နေတဲ့အတွက်ကျွန်တော်တို့ instant ATM ကျွန်တော် set up ပေါ်သွားပြီတဲ့ဆက်ပေါ်သွားကြိုးစူးစမ်းပန်းဆိုင်လောက်တာ instant area ရဲ့ဆက်အိုက်ပေါ်သွားတယ်ပေါ်သွားပြီးဟုတ်ပြီကျွန်တော်ကရှောက်လိုက်တယ်အောင်သွားတယ်အောင်သွားတဲ့အဆင့်ကိုရောက်သွားတယ်နော်အောင်သွားတဲ့အဆင့်ကိုရောက်သွားတယ်ရောက်သွားပြီမှကျွန်တော်နောက်ပိုင်းနေမှာလဲ content ကိုကျွန်တော်ကောင်းအောင်မဖန်တီးနိုင်ဘူးဆိုလို့ရှင်ကျွန်တော်တို့က view ဆိုတာရှိလာမှာမဟုတ်ဘူး view ဆိုတာမရှိတဲ့အခါကျရင်ကျွန်တော်တို့ဒီမှာ income ကျွန်တော်တို့ဒီ win win ဆိုတာလဲ
ရလာမှာမဟုတ်ဘူး။အဲ့တော့ဒီ insulin ဒီမှာရနေတဲ့သူတွေကကျတို့ဒီ view ဘလောက်ဆိုလို့ရှိရင် s ဘလောက်ရတယ်ဆိုတာဒါတိနေပြီပေါ့နော်။တိနေပြီဆိုတော့ဒီ view မကောင်းဘူးဆိုလို့ရှိရင်ဒီ s ကလည်းဘလောက်မှရမှာမဟုတ်ကျွန်တော်တလအလုံးလုံးမှဒါဘလောက်မှမရတဲ့သူတွေဆိုတာရှိတယ်ပေါ့နော်။အဲ့ထဲမှာကိုရီဒီကျွန်တော်တို့ဆိုလို့ရှိရင်လည်းဘလောက်မှရတာမဟုတ်ဘူးကျွန်တော်ဗီဒီယိုတွေမှာ view များတဲ့ဗီဒီယိုတွေရှိခဲ့ရင်တော့ကျွန်တော်ဘလောက်မှမရဘူးပေါ့အဲ့တော့ကိုရဲ့ဗီဒီယိုက insulin ID အောင်သွားပြီးတဲ့ကျွန်တော်ဆက်ပြီးတော့မပေါက်ဘူးဆိုလို့ရှိရင်ကျွန်တော်ဒီ S ကဘလို့မှကျွန်တော်တို့အင်ကန်ကရလာမှာမဟုတ်ဘူးအဲ့တော့ဘာဖြစ်လာမလဲကျွန်တော်တို့ဒီဖန်ဗီဒီယိုတွေဖန်တီးရတယ်ကျွန်တော်တို့စိတ်ပြက်လာမယ်ပြီးလို့ရှိရင်ကျွန်တော်စိတ်တက်တွေကျလာမယ်ဖန်တီးပြတ်တော့ဘူးအဲ့တော့ကြတော့ကိုလိုချင်တဲ့ပန်းတိုင်ကိုလည်းမရောက်သွားဘူးပေါ့နော်အဲ့တော့အဓိကကတော့ကျွန်တော် content ကိုကောင်းအောင်လုပ်မယ်ပြီးသွားလို့ရှိရင်ကျွန်တော်ဒီတမ်ပလေးတွေဆွဲမယ်တိုင်တယ်တွေကိုကျွန်တော်တို့အကောင်းဆုံးစဉ်းစားပြီးတော့ရေးမယ်ပြီးသွားလို့ရှိရင်ကိုယ့်ဗီဒီယိုမပေါက်ဘူးလို့ထင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီဖန်တွေရတာအောင်ကျွန်တော်တို့ပေးဦးလူတည်တာအောင်ကျွန်တော်တို့ဒီ group ငှားပြီးရှင်းရှင်းမယ်မရှင်းဘူးဆိုလို့ရှိရင်ကျွန်တော်တို့ပေးဦးပလူမှုလုပ်မယ်ဒါမှမဟုတ်ကျွန်တော်ဗီဒီယိုတစ်ပုတ်ကိုကျွန်တော်တို့ပူထိုးလိုက်မယ်ပေါ့ဒါဆိုလို့ရှိရင်ကျွန်တော်တစ်ကြိမ်တစ်ခါထိုးလိုက်တယ်ဆိုရင်တော့ကျွန်တော်တို့ရဲ့ဒီပူထိုးလိုက်တယ်ဆိုရင်တော့ကျွန်တော်တို့ဗီဒီယိုတစ်ပုတ်ကဒီ new piece မှာပြန်သွားတဲ့အတွက်ကျွန်တော်ပေးလို့လူတိုင်းတည်သွားပြီဒီဗီဒီယိုကြည့်ပြီးသွားရင်now ဗီဒီယိုကြည့်ဖို့အတွက်ကျွန်တော်တို့ကို follow ပါနှိပ်သွားပြီးမယ်ပေါ့နော်ဒီဒီဗီဒီယိုလေးကကောင်းတယ်ဆိုလို့ရှိရင်တို့အတွက်အကျိုးရှိတယ်ဆိုရင် now ဗီဒီယိုကိုကျွန်တော်တို့ set ကြည့်လို့ရအောင်ကျွန်တော်တို့ကို follow လုပ်သွားတာတို့ဒါနှစ်ပြည့်ကျွန်တော်ဒီဟို like ပေးသွားတာမျိုးပေါ့နော်ဒါမျိုးတွေကျွန်တော်စီဖတ်လုပ်သွားမျိုးတွေတို့ဒီ viewer တွေကတို့လုပ်သွားလိုက်မယ်ဒါမှကျွန်တော်တို့ကဒီ monitor ဒီ Facebook monitor insulin ID ပေါ့နော်ဒါနဲ့ကျွန်တော်ရှေ့ဆက်ပြီးတော့အင်ကန်းတွေကျွန်တော်ရှာလို့ရလာမယ်။အဲတော့ကောင်းဒီကောင်းတဲ့ကောင်းတဲ့ဒီဗီဒီယိုတွေကိုကျွန်တော်ဖန်တီးနိုင်မှသာလျှင်ကျွန်တော်တို့လည်းဒီဖန်တီးတဲ့ဗီဒီယိုပိတ်ပိုင်ရှင်တွေတို့လည်းကျွန်တော်ဒီ SD အများကြီးဝင်လာမှာပေါ့။ဒါမှမဟုတ်ကျွန်တော်တို့ကအဲ့လိုမျိုးမှမဖန်တီးနိုင်ဘူးဆိုလို့ရှိရင်ကျွန်တော်တို့တေချာမလုပ်နိုင်ဘူးဆိုလို့ရှိရင်ကျွန်တော်တို့တို့ဒီခက်ခဲတွေအများကြီးထဲမှာစူးစမ်းခြင်းစိတ်တွေလည်းပျောက်သွားတာမျိုးလို့ပေါ့နော်။နောက်ပြီးလို့ရှိရင်ကျွန်တော်တို့စိတ်တက်ကျသွားတာမျိုးတွေကျွန်တော်တို့ဖြစ်သွားနိုင်တယ်ပေါ့။ဟုတ်ကဲ့ကျွန်တော်ဒီဗီဒီယိုကိုကြည့်ရှုပြီးတော့အားလုံးကိုကျေးဇူးတင်ပါတယ်